ကြောင်းလေးကိုနည်းနည်းပြောပြပေးပါလားစာအနေနဲ့အခုရောက်နေတဲ့အချိန်ထိလေးပေါ့စာကျွန်တော်တို့ကအာနာသိန်းနဲ့အာနာသိန်းလက်တဲ့အချိန်မှာကိုယ်လည်းမသိဘူးပေါ့ဒါပေမဲ့ဟိုဘသူဆိုဒီဟာလက်ခံနိုင်စရာမရှိဘူးလေအဲ့တော့ကျွန်တော်တို့ဆန္ဒပြကြရတယ်ပေါ့ဆန္ဒပြကြရတဲ့အချိန်မှာကျွန်တော်တို့ဒါလူရှင်တော်တမကပေါ့နော်ဘာငါကောင်ကကုပိုးလေးတို့နဲ့ကျွန်တော်တို့နဲ့ဒီအာလူငယ်လူရှင်တော်တွေပေါင်းပြီးတော့ကျွန်တော်တို့ဆန္ဒပြကြတယ်ပေါ့နော်အဲရန်ကုန်တခွေဆိုရင်ကျွန်တော်တို့မရောက်ဘူးတဲ့နေရာတော်တော်ရှားတယ်ဒါကျွန်တော်ဝက်စုံကြီးတွေဝဲပြီးတော့မှတဲ့မှာချွေးတန်တွေချွေးနေအားလုံးကဟိုဘယ်လိုပြောမလဲအပြည်သူဘက်ကိုရက်တဲ့လူရှင်တော်တွေဆိုပြီးတော့မှသိတယ်မလားဟိုအာပြည်သူတွေကချစ်ကြတယ်မုတ်တွေကြွေးကြတယ်ပေါ့နော်အဲ့လိုမျိုးလေးရက်တီလာရင်းနဲ့မှအဓိကတော့ကျွန်တော်တို့ကအခုဒီချိန်ထိကျွန်တော်ဒီနေရာမှာရှိနေတာကတော့အဓိကအကြောင်းအရာအများကြီးလည်းမရှိပါဘူးဟိုကျွန်တော်တို့ကဆန္ဒပြခဲ့ကြတယ်ပြည်သူဘက်ကိုရက်တီပေးကြပါ CDN တွေဝင်ပေးကြပါဒီအာနာသိန်းတာကိုလက်မခံဘူးဆိုပြီးကျွန်တော်တို့ကလမ်းပေါ်မှာထွက်ပြီးအော်တော့အော်ခဲ့ပြီးတော့မှအဲ့တော့ကဘီသူအာတန်နေတဲ့အချိန်ကျွန်တော်တို့ကအော်တော့အော်ခဲ့ပြီးတော့မှဒီစကားစကားပြန်ပြီးတော့အာတန်နေတဲ့အချိန်မှာစကားစကားဘက်ကိုပြန်ပြီးဘောမှပြီးတော့မှဒီဒေါ်လာရေးကိုမိကြအောင်ဆောင်တဲ့ဘဝမျိုးကျွန်တော်မဖြစ်ချင်အဲ့အတွက်ကြောင့်မလို့ကျွန်တော်တို့ဒီအမှုပညာသမားကကျွန်တော်တို့ပွဲကားလို့ရတဲ့ပတ်စံကိုဘီသူကပေးပါတယ်ပရိသတ်ကပေးပါတယ်ကျွန်တော်တို့ဝတ်တဲ့အဝတ်နော်ဝတ်တဲ့အဝတ်ကိုကျွန်တော်တို့ဘီသူကပေးပါတယ်ဆိုတော့ပြည်သူဆိုတာကပြောမယ်ဆိုရင်ကိုနေတဲ့နေရာတစ်ခုတည်းမှမမဟုတ်ဘူးတနိုင်ငံလုံးစာချုပ်ပြီးတော့ပြောတာဆိုတော့ဒီဒေါ်လာရေးမှာကရန်ကုန်တမျိုးလည်းအေဂျင့်နေတာမဟုတ်ဘူးမန္တလေးတမျိုးလည်းအေဂျင့်နေတာမဟုတ်ဘူးမအေဂျင့်တဲ့နေရာတွေအများကြီးပဲဆိုတော့ပြည်သူဆိုတော့အားလုံးကိုကိုစားပြုတယ်ဆိုတော့ဒီနိုင်ငံကြီးဒီမြန်မာနိုင်ငံကြီးမှာဒီအာဏာရှင်နဲ့ပတ်သက်ပြီးတော့မှအငွေ့အသက်မကင်းသေး၍ကျွန်တော်တို့ကလည်းဒီအမှုပညာနဲ့ပတ်သက်ပြီးတော့မှဖျော်ဖြေဖို့ဆိုတာကျွန်တော်တို့အတွက်ကအဆင်မပြေဘူးကျွန်တော်ဆိုရင်အမှုပညာအရင်ယူတတ်တယ်အမှုပညာနဲ့ပတ်သက်ပြီးမျိုးရိုးမရှိဘူးဒါပေမဲ့ဒီဟာဆိုရကရမယ်အခုဆိုရင်လူရှင်တော်ဆိုရင်လည်းဒါကွန်တော်တို့ပြောမယ်ဆိုရင်ကျွန်တော်ကြည့်ခဲ့ရတယ်ဆိုရင်ဦးစားကနာတို့ပေါ့နော်ဒီမြတ်ပုံတော်မှာပြီးပြီကျွန်တော်တီလေးတီပြီးွားရဲ့ကျွန်တော်တို့5 star ဟုတ်ကဲ့အငါကတာဒီကိုတွေရဲ့ပြည်ကြမြင်ကြရတယ်အဲဒါဒီကိုတွေရဲ့ဟိုပြက်လုံးတွေနဲ့ကျွန်တော်တို့ကပြောမယ်ဆိုရင်ဟိုပြောမယ်ဆိုရင်ကျွန်တော်တို့ကလူရှင်တော်အစ်စ်တော်မဟုတ်သေးပါဘူးကျွန်တော်တို့ကဟိုလူပြောင်အစ်စ်ပဲရှိပါလေလူပြက်ဆိုရင်တော့မှတော်တော်လေးဟိုအဖြစ်အုံမယ်ကျွန်တော်တို့လူပြောင်အစ်စ်ပဲရှိပါသေးတယ်ပြောမယ်ဆိုရင်အဲ့လိုလေးလာခဲ့ရတာပေါ့နော်ဆိုတော့ဒီကိုတွေကလည်းဒီလူမျိုးတွေရက်တီတဲ့ပုံမှာကျွန်တော်တို့ကလည်းကျွန်တော်တို့ကိုယ်တိုင်ကလည်းဒီဟာပုံမှာပြည်သူတဘောမကျတဲ့အစိုးရအောင်မှာကျွန်တော်တို့အမှုပညာဟိုချပြဖို့ဆိုတာကျွန်တော်တို့ဘလို့မှတမိုင်းမှတိုင်းမလှနိုင်လက်ပြလည်းမလုံးအဲ့ဒါကြောင့်မို့လို့အခုချိန်ထိကျွန်တော်ဒီအာတော်လိုင်းဟိုပြီးဆုံးလေးပြီပေါ့နော်ပြီးဆုံးမှဆိုတာတော်လိုင်းပြီးွားရင်လည်းကျွန်တော်တို့ကပြန်လေဖွံ့ဖြိုးရေးလုပ်ပြရအောင်ပါပဲလေပြန်လေတစားရေးလုပ်အောင်အဲ့ချိန်ထိပေါ့ကျွန်တော်တို့အခုချိန်ထိကျွန်တော်ပါဝင်နေတာမဟုတ်ဟောအဲ့ဒါဆိုငါညီကအခုတို့ဒီတော်လိုင်းရေးကာလစခဲ့တဲ့အချိန်မှာပေါ့နော်အာဒီလူရှင်တော်တမကမှာပါဝင်ခဲ့တဲ့လူရှင်တော်ကြီးတော်တော်များများတောင်းရှင်ဝတ်ပြီးတော့ဆန္ဒပြကြတယ်ပေါ့အဲ့အဲ့မှာပါတဲ့လူတွေကအကိုကတချို့လူတွေတော့အကုန်မှတ်မိတယ်ချက်ကြီးတို့ပိုးသေးတို့အာနော်နောက်ပြီးတော့အကိုလေးဟိုဒီကုန်းဒီလည်းပါဟောအုံးဒီပါသေးတာပါတာပေါ့ဟာအုံးဒီကျွန်တော်ခုနေ့ကမှငါပွဲငှားထားတာကျွန်တော်ကဟိုဘယ်လိုပြောမလဲအုံးဒီပါသေးရလားမဟုတ်ကျွန်တော်ကျွန်တော်ကလေတချို့အရာကြီးကြောက်လေတို့တွေနဲ့ပတ်သက်ပြီးကျွန်တော်ရည်ရှင်လာလဲလားပါလဲဆိုတို့ဗျာဟိုအောင်မင်းလားအင်တာဗျူးတယ်လေတို့ဟုတ်တယ်ဟုတ်တယ်ချင်းချင်းမှပဲတို့အဲ့လိုမျိုးအောင်မင်းရဲ့အင်တာဗျူးတော့ဦးညင်းရကဘာပြောလဲဆိုကျွန်တော်တို့ကလူပညာသမားတွေပါတဲ့ကြိုက်တဲ့နေအောင်ငါကျွန်တော်တို့ကမယ်ဆိုတော့ကျွန်တော်ဟဲ့တို့ကရင်နီတို့ရခိုင်တို့ကချင်တို့က PDF တွေကပွဲငါဘွက်ကိုရင်သူသွားမလားဆိုတာလေးတော့ကျွန်တော်စိတ်ဝင်စားတယ်ကျွန်တော်တော့ပွဲငါထားတယ်ဘာဘုံသွားလို့ကျွန်တော်ကဘာဖြစ်လဲတို့ကအရင်ကြီးဟိုဖြစ်လုံးအားကြီးရဗျာဒီလားတို့အဲ့တော့လူရှင်တော်တောင်ချီနေတဲ့တို့ဦးညင်းပါလားအကိုကမသိလားအကိုကကြတော့ဟိုကလေးတွေနဲ့ဟိုဟာအကိုကစနာပြတဲ့အထက်မှာတော့အကိုကပါဒါပေမဲ့အကိုကလူရှင်တော်ဝတ်စုံမဝတ်တော့အကိုကမသိတာဘူးလေဦးချင်ဟာတော့ကိုအောင်မော်တို့ကိုကြစီတော့ဒီလိုတွေထောက်ပြီးလဲဆိုတော့တို့ကတော့ဒုက္ခရတာပါဆိုအဲ့ဘဲကြီးတွေကတည့်ရလားအဲ့ဘဲကြီးတော့ရောက်ပါဗျာတည့်ရအဲ့ဘဲကြီးတော့ရောက်အင်တာဗျူးတော့တော်တော်တရားကြစရာကောင်းတဲ့ဟာကြီးဆိုတော့အပြည့်ရှိတယ်ကိုတိန်းအောင်ဆိုရှိတယ်သူကပြီးသူကထွက်ဆိုရင်ထွက်ပြီးသားပဲဆိုပြီးတော့တို့လိုက်လွင်သူလိုက်လွင်တယ်ကျွန်တော်အဲ့တော့ကျွန်တော်ကဆိုတော့တပတ်ခါနဲ့လေကျွန်တော်တပတ်ခါနဲ့ဆန္ဒအဲ့ဒီအနာသိမ်းမြေချိန်မှာဆန္ဒပြနေကြပြီကျွန်တော်တို့ဒီအကုန်လုံးလူရှင်တော်ဝန်ဆောင်ထွက်ဆိုထွက်ပြီးသားထွက်ဆိုရင်ထွက်ပြီးသားဆိုအဲ့လိုက်ပဲအခုချိန်သူဖြတ်လောက်ပါပြီသူဖြတ်ချလောက်ပြီသူသူမိမဆိုသူမိမဆိုပါရှိသေးတယ်ဟိုဘယ်လိုပြောမလဲအဲပြည်သူနောက်မှာဘာလို့ရှိလဲလူရှင်တော်တွေရှိတယ်ရှိတယ်လို့အဲသူမိမအစားအဲ့လိုအဲ့လိုမျိုးပါခဲ့တာတည့်မလားအဲ့ဟိုကလေညီလေးတို့ဟိုကပါလားအကိုကဓမင်းတုပ်တွေပဲလိုက်ပို့တယ်ဘယ်လိုနဲ့နေပြလားစစ်ပါလေကိုချုပ်ဝင်နေတော့ကျွန်တော်အဲ့ကျွန်တော်ဘယ်လူရှင်တော်တွေပါတယ်လို့ကျွန်တော်သိမသိရကျွန်တော်ကကြတော့ဒီအမြင့်နဲ့ကားနဲ့အကုန်လုံးကျမကြီးစားချက်မပူပန်းနဲ့ခွေးတော်ပြည်သူတွေကအားလုံးသိလိုက်ပြီခွေးတော်မမတ်မိနေလို့ပြည်သူတွေကတော့ဘယ်လူရှင်တော်တွေအဲ့ချိန်ကဘလို့လောက်ခဲ့တယ်ဆိုတာကိုအားလုံးသိပါတယ်ကျွန်တော်ကတကယ်မမတ်မိလားသူပြောမှအုံဘုံသီးပါတယ်အုံသီးပါတယ်ဆိုတော့အုံသီးပါတယ်ဆိုတော့တော်ဟိုမှာပါတာပါဦးကိုရင်းတော်နဲ့ဆန္ဒပြတဲ့အချိန်မှာတို့လူရှင်တော်တွေအများကြီးထွက်ကြတယ်ကျွန်တော်တို့ထွက်ပြီးတဲ့အချိန်မှာပြောမယ်ဆိုရင်ကျွန်တော်တို့ထွက်ပြီးတဲ့နောက်မှာတို့ပြန်ထွက်ကြတယ်လေဟုတ်အဲ့လိုလားအဲ့ထွက်ကြတယ်အဲ့ပြီးလည်းပြောဖရားတဲ့မထွက်တော့အဲ့လူလေကိုရင်းတော်တဲလာတဲ့ဖရားတဲ့တို့မထွက်ကြတော့ဘူးပြီးကကိုရင်းတော်ပြောသေးတယ်သူကပါလဲမင်းအောင်လိုက်ရပါတော့ဒီလက်ရှိအစိုးရဗမင်းအောင်လဲသူတို့မြေဧက၅ဧကပေးတယ်ဗောလူရှင်တော်ဘာပါကြီးอ่ะအဲဘာပါကြီးလူရှင်တော်ဘိုးဘကြီးတာစောက်ဖို့ဆိုလာဗာ၅ဧကပေးတယ်ဆိုတော့ဟိုကျွန်တော်ကျွန်တော်စဉ်းစားကြည့်ရလေဒီကောင်တွေကဟို
ဒီမင်းအောင်လိုင်ကသူ့ကိုငားရီကပေးတော့သူကជីပြူစွာနဲ့ပြောအောင်မင်းအောင်လိုင်ကပြည်သူတင်ပြလာတဲ့အစိုးရဟုတ်လို့လားဟုတ်မင်းအောင်လိုင်ကအဲ့မြင်ငားရီကကိုသူကပိုင်အောင်တူးမြင်ဖို့လို့မင်းအောင်လိုင်ကအဲ့ကျွန်တော်ပါလေအဲ့ဒီဟာကိုသူကဂုံယူဝေချွားစာပြောနေတာကိုကျွန်တော်ကသူတို့တွေကိုជីပြူကျွန်တော်လူရှင်တော်ဖြစ်ခဲ့ဖြစ်ချင်တဲ့စိတ်တွေကိုကျွန်တော်ပြောမယ်ဆိုရင်အရင်ဖြစ်ခဲ့တဲ့ကျွန်တော်အတိတ်ကာလတွေကိုကျွန်တော်အရင်နှစ်မျောတယ်ဟိုငါဒီလိုကောင်းနေကြည့်ပြီငါလူရှင်တော်ဖြစ်ချင်ခဲ့ရပါလားဆိုတော့ရှင်နာတယ်တော့ကောင်းတာပေါ့နော်ဒါပေမဲ့သူတို့ဘုံမှာကျွန်တော်ဟုတ်ပြီပြောမလဲမစော်ကားပါဘူးသူတို့ကျွန်တော်မစော်ကားဘူးသူတို့ကကျွန်တော်ရဲ့မြင်စရာကြားစရာတွေပါပညာမသင်ခဲ့ဘူးမြင်စရာကြားစရာတွေပဲဒါပေမဲ့ကျွန်တော်ကကျွန်တော်မှာရည်မှန်းချက်တစ်ခုပဲကျွန်တော်ဘယ်လောက်ပဲပညာတွေသင်ပေးသင်ပေးပြည်သူပေါ်မှာတစ္ဆာမရှိတဲ့ပြည်သူကိုပြောမယ်ဆိုရင်မျက်နာမမူတဲ့အမှုပညာသမားဆိုရင်ကျွန်တော်ဆရာသမားမှာမဟုတ်ဘူးဘယ်သူ့ပေါ်မှာကျွန်တော်ပြီးမခံမှန်တယ်လေဒါတော့မှန်တယ်လေပြည်သူကအဓိကပြည်သူကိုမျက်နာမူရမှာပေါ့အဲ့တော့အဲ့မှာဟိုစာနာပြတဲ့အချိန်မှာကသူတို့ကတော့လူရှင်တော်တတ်မကဆိုရင်လူရှင်တော်တောင်းရှင်နဲ့ကျွန်တော်လည်းအဲ့တည်းမှာဓာတ်ပုံတွေပါရိုက်ပါ냐ပဲဆရာရုံမထွက်နဲ့ရုံထွက်ပါ냐သူတို့အမေရိကန်တန်ယုံအကုန်ပဲအမေရိကန်တန်ယုံရုရှားတန်ယုံတရုတ်တန်အကုန်ပါတော့အကုန်ရောက်တယ်ကျွန်တော်တို့ကိုရီးယားတန်ယုံဂျပန်တန်ယုံပြောရဆိုရင်ကျွန်တော်တို့ဒါဟိုကျွန်တော်တို့ကကြတော့လူရှင်တော်အငယ်တန်းလည်းဖြစ်တယ်ပြောရကျွန်တော်တက္ကသိုလ်ကျောင်းသားလည်းဖြစ်တဲ့ခါကျတော့ကျွန်တော်တက္ကသိုလ်ကျောင်းမှာတော့လည်းကျွန်တော်တို့ကတို့တက္ကသိုလ်ကျောင်းသားတတ်မကပါနော်အင်ဂျင်နီယာကျွန်တော်တို့ကျောင်းသားတွေအားလုံးစုပြီးတော့ကျွန်တော်ရှိရလေကျွန်တော်တို့ဆေးဘက်ဆိုင်ရာတို့ကျွန်တော်အင်ဂျင်နီယာတို့အဲ့လိုမျိုးဆိုအများကြီးထွက်ကြတာဟုတ်ဆိုအဲ့လိုမျိုးအဲ့ထဲမှာလည်းကျွန်တော်ကပါတယ်ကျော်ဟိုတော်လန်ကြီးမှာကျွန်တော်ဆန္ဒပြတဲ့ရက်တွေပေါ့နော်လုံးလုံးဆန္ဒမပြရတဲ့အချိန်ကာလတစ်ခုထိမှသာကျွန်တော်ဟိုပြောမှာဆိုဆန္ဒမပြခဲ့ရတာပေါ့နော်ဆန္ဒပြလို့ရတဲ့အချိန်ကြီးတော့ကျွန်တော်ပြနေတော့မယ်နောက်ဆုံး defend ကတယ်ပြောမှာဆိုရင်ကိုရှိမှာဟိုဒီကောင်လေးကပြောမှာစမုတ်ဘုံးတွေပြစ်တယ်အော်ဝင်ရိုက်ပါပိုက်တကွန်ပါစီရတော့တပတ်ကာရတာတပတ်ကောင်းဆောင်ပြောမယ်တိုင်း crazy ဖြစ်တာဗောကျွန်တော်ပါစီကျွန်တော်အတွေ့တာဒီကောင်လေးလေးစားတယ်ကွာဒီကောင်ဆိုသူကရွေးဆုံပြင်းနေတကယ် fight တာအော်တကယ်ကိုတင်းကြီးနေအောက်ရင်နေလေးစားတာဟိုအဲ့တော့ကျွန်တော်မတွေ့ဘူးတော့အကိုကတောင်ကြီးမှမတားဘူးတော့အခုကကျွန်တော်တို့ကဟိုပိုက်တကွန်ကြောက်ကျွန်တော်နားလေပြလို့ရတယ်ဗောဆိုသူကထောင်ကြွားသွားတာကိုထောင်ကြွားတဲ့အချိန်မှာဟိုကောင်လေးရဲ့သူ့ပုံမှာထဲ့မဲ့ mindset တွေအများကြီးကျွန်တော်တို့သိတယ်နီလန်းမျိုးစုံနဲ့မင်းအခုမင်းတို့နိုင်သွားပြီလားနိုင်နေပြီလားဆိုတဲ့ပုံစံမျိုးနဲ့သူ့တင်မှာဂျင်းပေါင်းစုံထည့်လိမ့်မယ်အဲ့ဒီပုံမှာလည်းသူ့တာယာဝါလိမ့်မယ်ပေါ့နော်အဲ့နောက်ပိုင်းမှာသူမပါလာတော့ဥစ္စာကိုကျွန်တော်တို့ကအပြစ်မပြောလို့ဒါပေမဲ့လုံးလုံးကြီးပါလာပြီးတော့မှဟိုဘက်ရောက်သွားတော့ G-Fat တို့ဖလုတ်လို့ဟာလို့ခေါင်းလေးကတော့ sorry ပါလို့ကျွန်တော်တို့နေတဲ့ဟိုခွလွတ်နိုင်စရာဘာအကြောင်းမှမရှိဘူးဟိုပြောချင်တာပွဲတော်မှာဒီလိုကောင်းနေနေကျွန်တော်တို့စိုးဖို့ကြုံလာခဲ့ရင်ကျွန်တော်အဲ့ဆိုင်ရန်ကျွန်တော်ပေးခဲ့ရင်အဲ့လိုမျိုးပဲကြုံလာခဲ့ငါလေးငါကိုယ်တိုင်လေးတကယ်ပြောအဂျီဘတ်တို့ဖလုတ်တော့ပြီးတော့မင်းတို့ဒီဟာကိုကြည့်နေမင်းတို့ငါပြောတာတော့အောင့်တော့တော့မင်းတို့မတင်မချင်းလေဂွေးစီကိုတင်ခွင့်နဲ့ဖြစ်တာပါဗျာဘာတကယ်ပြောတာကျွန်တော်ဟုတ်ပြီတော့သူတို့လည်းအခုဒီတော်နိုင်ပြီးွားရင်တဖြည်းဖြည်းနဲ့ကိုနေ့ကပြောသလိုနေရတဲ့နေရဆိုတာပြည်သူကပေးမှာပေါ့တော့ဗောဘာလို့ဆိုတော့အခုနေ့ကပြောသလိုပေါ့အခုကိုမလာတာပြောခဲ့သလိုဘယ်လူရှင်တော်တွေပါတယ်ဘယ်အမှုပညာရှင်တွေပါတယ်ဘာလုပ်ခဲ့တယ်ဆိုတာကိုပြည်သူကအဲ့ဒီအာနာတိုင်းရဲ့နေတွေကနေဒီနေ့ဒီချိန်ကထိမှတ်သားထားတာအဲ့တော့အနာအဲ့အောင်မြင်ပြီးသားနေကြရင်လေသူတို့ရဲ့ဘဝသူတို့တော့မှာဒါတခုငန်းကြီးလေးကိုညင်ငန်းကြီးလေးကဒီဟိုတော်လိုင်းကလာမှာအဲဆန္ဒပြတယ်ပြီးတော့ defend ကိလေးပိုင်းလုပ်တယ်ပြီးတော့ဒီဘက်မှာအာဘုရို့ညီကိုနှစ်ယောက်ပေါ့နော်ညီလေးတို့ဟောအော်တတိတာဟာလာဟုတ်ကဲ့ညီကိုနှစ်ယောက်ဟုတ်ကဲ့ညီကိုနှစ်ယောက်ဟုတ်ကဲ့သူတို့လာတဲ့အကြွေတက္ကစားရိုက်ထားတဲ့ဟိုပါလဲတက်ရှိစီယိုဥက္ကဋ္ဌလာတက်ရှိစီယိုပြောရရင်ဒီကောင်လေးဟိုတက်ပြောက်ဆုံးကတ်ဆိုတော့သူရိုက်ဟုတ်မယ်သူရိုက်ဟုတ်မယ်ဥက္ကဋ္ဌတိုက်ပွဲမှာဥက္ကဋ္ဌတိုက်ပွဲမှာပါတာပေါ့ပလာတာလို့ပါတယ်အဲ့မှာကဟိုဘယ်လိုခေါ်မလဲအကြွေကြတာအဲ့မှာနော်အဲ့မှာစာသင်ခန်းထဲမှာကြားစာသင်ခန်းထဲမှာကြားသူကအဓိကပါလဲသူရှိပါလဲကြားသူကဟိုဘယ်လိုပြောမလဲဒီစကားကိုကျွန်တော်အဓိကဟိုအသေးစိတ်ခြုံငုံပြီးပြောရမယ်ဆိုရင်ပြည်တွင်းစစ်ဖြစ်တဲ့ဥစ္စာကိုပြည်တွင်းစစ်မှာနေရင်သုံးပြီးတော့မှတိုက်တဲ့ဥစ္စာကိုသူတို့မှခုံယူပြီးတော့ပြတဲ့ဇကားလို့ပဲကျွန်တော်ကပြောချင်တယ်ဟုတ်တယ်ခုဘုံမှရိုက်ထားတယ်အဲ့ဒီအိုက်ကားပေါ့ကားသူတို့နာမည်ပေးထားပါဗာလေဗာတက်ရှိ CEO ဥက္ကဋ္ဌတဲ့ပြောမယ်ဆိုရင်ဗျာဟိုဒီဇကားကကျွန်တော်မသိနိုင်ခင်ဘူးမှန်တယ်ဒီဇကားကကျွန်တော်မသိနိုင်ခင်ဘူးမှန်မယ်ဒါပေမဲ့သူတို့ဂျားထဲမှာသူတို့ဇကားကိုလာတဲ့ဟိုဘယ်လိုပြောမလဲဟိုစစ်ကူလာတဲ့ကောင်တွေကိုကျွန်တော်တို့ပြန်တိုက်ပြီးတော့မှရလာတဲ့လက်နက်တွေကပြောမယ်ဆိုရင်ဇကားတစ်ခုစားတော့မကောက်ဘူးရတယ်အော်သူတို့ကတက်ရှိ CEO ဥက္ကဋ္ဌအဲ့ကျွန်တော်တို့ကပြီးလို့ရှိရင်ပြန်ရကြမယ်ဘူးတော်ဘယ်လိုရိုက်မလဲမုတ်ဆိုးမ CEO ဥက္ကဋ္ဌမုတ်ဆိုးမဖြစ်ပေါ်တာကြီးဆိုအဲ့မှာဟိုဆရာကိုတင်လဲအောင်ပေါ့နော်ကျွန်တော်တို့ဆရာပေါ့ဟိုအတူတူတွဲတိုက်ခဲ့ဘူးလေဆရာပေါ့နော်တိုက်ပွဲတိုက်ဆရာတင်လဲအောင်ဆရာကို CDM ဝန်သားရဲ့ဆရာပေါ့နော်သူတာဝန်ကျခဲ့ဘူးလေတက်ကဒီကိုလေးပေါ့နော်အဲ့ကောင်တွဲတိုက်တာပေါ့အဲ့ကျွန်တော်တို့အဲ့သူတို့တွေကစက္ကစတွေရလူတွေပေါ့နော်ငွေလေး10ယောက်လောက်တည်ရလို့ပြောတယ်ပေါ့နော်10ယောက်လောက်တည်တယ်ပြီးတော့ဒီဟာတွေကပြောမယ်ဆိုရင်သူတို့တစားအောင်ကျွန်တော်တို့ဒီစကန်းကိုသွားတဲ့အချိန်မှာကျွန်တော်နှစ်ရက်သုံးရက်လောက်ကျွန်တော်တို့အေးရေးပြတယ်။သွားစကန်းတွေသွားတယ်။ကုန်းကြောင်သွားတယ်။ပြီးတော့ကျွန်တော်တို့ကဟိုစကန်းတွေကွိပတ်ပြီးတော့မှသွားတယ်ဟိုမျိုးကြပင်မန်းနေ။ဆိုတော့အဲ့မှာအဖျားကုန်းပေါ်မှာဒီကောင်လေးပြောမှဆိုရင်ဘန်ကာဆောက်ထားတယ်။ဖျားကုန်းပေါ်မှာနော်ဥက္ကဋ္ဌရဲ့တော်သွားပါသေးရဲ့။ဥက္ကဋ္ဌအဝင်မှာပေါ့နော်ဖျားကုန်းရှိ။အဲ့ဖျားကုန်းမှာဒီကောင်လေးစကန်းကုန်းဆောက်ထားတယ်။အဲ့စကန်းကုန်းမှာကျွန်တော်တို့ကအဲ့စကန်းကုန်းအရင်ကျွန်တော်တို့တက်ပြီးတော့ဟိုပါဖြစ်ရနေရာယူပြီးတင်ရတာပေါ့နော်။အဲ့မှာကျွန်တော်တို့ယူပြီးတော့မှအောက်ကိုဆင်းပြီးတဲ့အချိန်မှာကျွန်တော်တို့စားတိုက်တုံးကအဲကျွန်တော်တို့စင်ပြူစကြောင်းနဲ့ကျွန်တော်တို့ဗီနန်နဲ့ပေါ့နော်နောက်ပိုင်းကျတော့မှကျွန်တော်တို့ဟို
ဘယ်ပြောမလဲကော်တူလေးအာမီကတမဟာ6ကပေါ့နော်ကော်တူလေးအာမီကအကုန်လုံးပြီးတော့နောက်ဆုံးကြော့ရဲ့စေဝါတို့ပေါ်တာဘောတို့ကအစားလာပြီးတော့မှဒီအကောင်ကြီးကဟိုတမိုင်းဝင်ဟိုကြီးဖြစ်သွားတာဟိုကဘာတောင်စောက်ကြည့်ရတဲ့ဥစ္စာမျိုးဖြစ်သွားတာဆိုတော့ပြောရမယ်ဆိုရင်တို့ရိုက်ထားတဲ့ဥစ္စာတွေတချို့ဟာတွေကြောက်လည်းမှန်တယ်တချို့ဟာတွေကြောက်လည်းလွဲနေတဲ့ဥစ္စာမျိုးတွေရှိတယ်ဘယ်လိုဟာမျိုးတွေမှန်တာဘယ်လိုဟာလဲပြောပါဘယ်လိုဟာဘယ်လိုဟာမျိုးတွေမှန်လဲဆိုတော့ဟိုဘယ်လိုပြောမလဲကျွန်တော်ဆိုရင်ဒါကျွန်တော်တို့ကဒီပြောမယ်ဆိုကျွန်တော်တို့ဒီမှာနေတယ်ဆိုရင်ဒီဘက်ခန်းမှာစာသင်ကျောင်းဒီကောင်တွေအဲ့စာသင်ကျောင်းတွေမှာဝင်ပြီးတော့တက်ဆွဲထားတာအဲ့အဲ့စာသင်ကျောင်းနဲ့ကျွန်တော်နေတဲ့နေရာနဲ့ဆိုဘလောက်မှမဝေးဘူးအဲ့ကြားထဲမှာစကားစတကောင်တင်းနေတယ်အဲ့စကားစတကောင်တင်းနေအဲ့ဒီကောင်ဒီတိုင်းထားခဲ့သူတို့ပြောတဲ့ဥစ္စာကတော့ဘာဘယ်လိုပြောမလဲဟိုဗါလဲဟိုငါမင်းကိုမကင်နိုင်တဲ့အတွက်ခွန့်လို့ပါဘာဟာဒီမှာလေးပြူခဲ့တယ်ဗောဘာညာခဲ့ပါလားအဲ့ဒီကောင်ကိုသွားဆွဲမအောင်မဟုတ်ဘူးဘောဆိုတော့အဲ့ကောင်ပတ်ဝန်းကျင်မှာလေဘုံသီးတွေရောအီနာဂါတွေရောဘောဆိုတော့ဘိုဘက်ဒီပဲပြည့်တဲ့အချိန်မှာအဲ့ကောင်တော့မှကြာနေတာအများကြီးပဲကျွန်တော်ကလေဘုံသီးဘယ်လိုပြောမလဲလူငယ်ဆိုတော့သိရမလားဟိုဘုံသီးလေးတွေဘာကြီးကင်ပြီးတော့ဒီမှာချိတ်ထားကျင်တယ်စတိုင်နေပလိုက်လဲမဟုတ်သွားမလို့နေတယ်တနက်တပြုတ်လာတာလေ။ तू မပောက်ဘူးဗျာတိလား။ဒီကတော့အဲ့နားမှာ तू တော်တော်ဘယ်လိုပြောမလဲ။နည်းနည်းလှုပ်ခါလှုပ်ခါခါဖြစ်တဲ့တော်လှုပ်တော့မှအဲ့ကောင်ကြီးအုံးတို့ထားပေါက်တယ်။အခုတည်တဲ့ကောင် तू တို့ကနေပြီပါလေလို့ပြော။အဲ့စကကကြီးတယ်ပါလေ။ဟာမင်းကမတကြုံနိုင်ဘူးလို့ဘာလို့ပြော။အဲ့ကောင်ဆက်မလဲလို့လှုပ်ခါ။တကယ်နေပြီ။တော့ပြောရပြီအဲ့ဟိုမေတင်သာဦးကဘာဖြစ်တယ်ဆိုလားပါလေ။မိုးကဘာလဲ။ဦးစားပြီလေ။ဦးစားပြီ तू ကဦးကလာ။မိုးလား။အဲ့မှာစလွဲတာ။ဘယ်လိုလွဲရလဲဆိုဥက္ကဋ္ဌစကန်းဒီလာဥက္ကဋ္ဌစကန်းဆိုရင်တော့ဒီဘက်မှာထိုင်းနိုင်ငံဒီဘက်မှာကရင်ပြည်နယ်ဒီဘက်မှာဥက္ကဋ္ဌရွာကြီးရှိတယ်ဆိုတော့အဲ့မှာအကုန်လုံးအတမန်တလင်းတွေခင်းထားတာအဲ့သူတို့ပြတဲ့ထဲမှာမေတ္တာဦးကဒုံနဲ့ဟိုဗါလဲတော့စကန်းရှိမှပြတာလေဒုံနဲ့တော့ဗါလဲ KNDO ဆိုပြီးရေးထားတယ်အဲ့တမန်တလင်းပေါ်မှာ KNDO ဘယ်လိုရေးမလဲသူတကယ်အမိုးအဲ့ဒီအမိုးကြီးတာတကယ်လာမယ်ဆိုရင်ဒီတမန်တလင်းပေါ်မှာဒီထုတ်ကြီးနဲ့သူဒီ KNDO ဆိုတော့သူဘယ်လိုရေးမလဲကျွန်တော်စဉ်းစားမြေကြီးပေါ်မှာကျတော့သူတို့ပြတဲ့ထဲမှာကျတော့မြေကြီးပေါ်မှာပဲသူတို့ရေးတာတကယ် KNDO မဟုတ်ဘူးပြောမယ်ဆိုရင်ဇကာတကားရိုက်မယ်ဆိုသူတို့ကျွန်တော်ပြောချင်တယ်။ဆိုဆိုရင်ကြီးတယ်။တေချာလေးကျွန်တော်ပြောချင်တာဗျာတိလား။ကော်တူလေးအာမီဗျာတိလား။အဲ့ကျော KNDO ဆိုတာမရှိတော့ဘူး။ကြီးတယ်လား။ကြောက်ဆိုင်မဟုတ်သူကဂျင်းထိုင်နေလို့မရတာ။သူကအဲ့မှာဆိုဖီလို့ပြောတာနော်။မတင်တော့ဘူးကေလို့ပြောတာ။ဆိုဝဲတူဆိုတာဘာလားမသိဘူး။အဲ့ကောင်လည်းအဲ့မှာတေးတာပဲ။အဲ့ထဲမှာတေးတာပဲ။ပြောမယ်ဆိုရင်ကျွန်တော်တို့ကအဲ့ပြောမယ်ဆိုရင်အဲ့စာသင်ခန်းထဲမှာဒီကောင်လေးအဲ့စာသင်ခန်းထဲယူရဲချင်။စာသင်ခန်းထဲမှာလည်းဗျာပြောမယ်ဆိုရင်တေးတဲ့ကောင်လေးပုတ်ပွားနေတာပဲ။ပြောရရင်ဟိုသူကကျွန်တော်တေးတာကသူစစ်တပ်ကတေးထားတာ။စစ်တပ်ကတေးတဲ့ကောင်လေး။ပြောရရင်ကျွန်တော်တို့ကောင်လေးနောက်တဲ့စတဲ့နောက်တဲ့ဗီဒီယိုဖိုင်လေးလည်းရှိပါတယ်။ဟုတ်ကဲ့ဒီကောင်ကတေးတယ်မဆို။မှတ်ပလား။ဟမ်မေးမှတ်ပလား။ဗီဒီယိုဒုက္ခပြတဲ့ကောင်တေးလေး။အဲ့ဒါသူကကြားတဲ့စကားနဲ့သူကလုံးဝမတကြိုဘူးပေါ့။ဘာမှမလုပ်ဘူးဒီတိုင်းထားခဲ့။ငါကိုတိဝတ်တွေပြတာ။ပုံကုန်လုံးပုတ်ပွားပြီးကောအဲ့တိုင်းပဲပေါ့။အဲ့လိုကြီးပေါ့။ဟိုကျွန်တော်တို့ဗျာအခုကျွန်တော်ညီဆိုရင်စာသင်ခန်းထဲမှာကြားသွားတယ်။ပြောရမယ်ဆိုရင်ဒီကျွန်တော် PDF တွေဘလောက်ရဲဖို့ရဲပဲစိတ်ပြည့်သွားလဲဆိုတော့ကျွန်တော်ပြောချင်တာအကုန်လုံးဒုက္ခရောက်ဒဏ်ရာရနေတာမှာတေတဲ့လူတွေကိုရောင်းကဲထုတ်တာကျွန်တော် PDF တွေလောင်းတွေရောင်းကဲထုတ်တာကျွန်တော်ဆိုလဲပေါင်မှာဒဏ်ရာရရတော့ကြောင့်မလို့ကျွန်တော်ညီကိုကျွန်တော်မကယ်လိုက်နိုင်ဘူးဒါမဲ့ဟိုဘယ်လိုပြောမလဲလုံးလုံးကြီးကျွန်တော်ညီအလောင်းထားခဲ့ရလို့မယ်လို့ထင်ပြီးတော့ကျွန်တော်မှာလုံးဝစိတ်လျှော့လိုက်တဲ့အချိန်မှာကျွန်တော်ပြောလိုက်ချက်ရောင်ကြီးလေးတန်းလာတာကြောက်ရဲ့စေးဝါဟုတ်ကဲ့လိုင်းယွန်းဘက်တလီရကြောက်ရဲ့စေးဝါညီကိုလေးလာပြီးတော့ကိုဝေလာတို့ပေါ့နော်လာပြီးတော့ကျွန်တော်ညီထုတ်ပေးပြီးတော့မှအဲကြတဲ့လူကအဲ့တုန်းကကျွန်တော်ဗီနန်ကလည်းကျွန်တော်အဲ့တုန်းကဗီနန်မှာကျွန်တော်တာဝန်ထမ်းဆောင်နေရအောင်ဗီနန်PDS ကြောင်မလို့အဲ့မှာကျွန်တော်တာဝန်ထမ်းဆောင်လေးချောအများကြီးပဲကျွန်တော်ကိုမျိုးတို့ကိုဝိုင်းချစ်တို့ပေါ့နော်ပြီးွားရင်ကျွန်တော်တို့ကျွန်တော်ဝိုင်းချစ်တော့မဟုတ်ဘူးမဝိုင်းချစ်မဟုတ်ဘူးကိုချာတိတ်ပေါ့နော်ကိုချာတိတ်ဆိုရင်လေရင်ပေါ့ညနာကိုချာတိတ်လေဒီချင်တာဆိုတော့လူချင်တာလိုပဲဟုတ်ကဲ့အပေါင်းသင်းတွေကိုပါမလားပေါ့နော်ပါမလားပေါ့အဲကိုချာတိတ်ဆိုရင်တော့ညနာတချမ်းမရှိတော့ဘူးဟိုလေရင်ပေါ့ကသူ့ညနာပေါ့ကြာတာပေါ့နော်သူဒီရက်20 20 20ကြာတာပေါ့ကိုမျိုးကနှလုံးချက်သွားတာဖြစ်လိမ့်မယ်ကျွန်တော်ထင်ကျွန်တော်ကဝိုင်းချစ်ဆိုတော့ကျွန်တော်တကယ်ကြောင့်ကျွန်တော်ကယ်နေတဲ့အချိန်မှာကျွန်တော်ညီကဟိုဘက်မှာအသက်ပြောင်းနေကျွန်တော်မသိဘူးကျွန်တော်ညီအသက်မရှိတော့ဆိုတော့ကျွန်တော်မသိဘူးဆိုတော့ဟိုပြောမယ်ဆိုရင်ကျွန်တော်တို့မှာလည်းကျွန်တော်အပူလေးရှိတယ်တစ်ချက်တစ်ခါလားတခါလေကျွန်တော်အဲ့ဒါကိုပဲကျွန်တော်ညီတော့ကျွန်တော်ဝမ်းတာနေတာဘာလို့ဆိုရင်ကျွန်တော်ညီပြဟိုသူများတွေလိုပြောသေးတယ်မလားအုံနောက်အလုံးမလုံးပဲနဲ့တက်ရှင်နေရတဲ့ဘဝမျိုးတွေဖြစ်သွားမှာကျွန်တော်ညီအုံနောက်လည်းပေါက်ရတယ်ဒီခဏကိုယ်တွေမှာလည်းဒဏ်ရာတွေအများကြီးရတယ်ဒါပေမဲ့အဲ့ဒါကြီးထိတာဟုတ်တယ်ဟုတ်ဂုံယူပါတယ်ကျွန်တော်ညီအတွက်လည်းကျွန်တော်ဂုံယူပါတယ်ဒီလိုမျိုးကဟိုပြည်သူပေါ်မှာရက်တဲ့ကျွန်တော်တို့အမှုပညာရှင်လည်းဖြစ်တယ် PDF ဖြစ်လည်းနေခဲ့တဲ့တွေ့ကြုံလို့ဒါကကျွန်တော်ညီရဲ့ကျွန်တော်ညီကကျွန်တော်တို့မိသားစုမှာပြောမယ်ဆိုရင်တော်လန်ရေးအတွက်တမိုင်းချောင်းကောင်းအောင်လုပ်ပေးခဲ့တဲ့မိသားစုဝင်တယောက်ဖြစ်တယ်ဆိုတာကိုဒါဒီနေရာမှာလည်းကျွန်တော်မှတ်တမ်းတင်စွာဂုဏ်ပြုရင်းနဲ့ကျွန်တော်ပြောချင်တယ်ကျွန်တော်ညီလိုမျိုးပဲဒီလိုမျိုးပဲဟိုမိသားစုကိုခုံဆောင်ခဲ့တယ်เนาะဒါ PDF တွေလည်းရှိမှာပါပဲဒီလိုလူတွေအကုန်လုံးလည်းကျွန်တော်ကလေးစားပါတယ်ဂုဏ်ပြုပါတယ်လို့တော်လန်ရေးပြီးသွားရင်လည်းဒီလိုညီကိုတွေကြာဆုံးသွားတဲ့ညီကိုတွေအတွက်တခုခုတော့ပြန်ပြီးတော့လုတ်ပေးစေချင်ပါတယ်ဗျာဟုတ်ဟုတ်ကြာဆုံးသွားတဲ့ကျွန်တော်တို့တွဲကောင်းတွေအတွက်ကိုကျွန်တော်တို့တော်နိုင်ပြီးလို့ရှိရင်ဒါတီးတဲ့ဒီတော်လေးတွဲကောင်းမိသားစုတွေအတွက်အစီအစဉ်တစ်ခုတော့လုတ်တင်နေကျွန်တော်စဉ်းစားတာတခုတော့ရှိခုရှိရဟုတ်ကဲ့ပြီးတော့ကျွန်တော်ကဒီတော်လိုင်းပြီးသွားရင်ကျွန်တော်အနေနဲ့အရရမှာကျွန်တော်တို့ရဲ့အာဇာနည်တွဲကောင်းတွေရဲ့ကိုပိတ်မယ်လေတခုကျွန်တော်တိဆောက်ချက်ဟုတ်တာပေါ့အခုဒါညီလေးပလက်တာရဲ့ညီဆိုရင်ဒါသူ့ရဲ့ဇာတိမှာဒါကျွန်တော်တို့အဲ့လိုပဲပုံစံတော့ကျွန်တော်ရန်ကုန်ဆိုရင်ရန်ကုန်မှာပေါ့နော်မန်းလေးဆိုမန်းလေးကျွန်တော်တဝဲဆိုတဝဲအဲ့တနေ့ဆိုတနေ့အဲ့တော့မြန်မာတနေငယ်လုံးမှာရှိတယ်ကျွန်တော်ရဲ့ PD ရဲ့တော်လိုင်းရဲ့ညီကိုရဲ့ဂုဘိမှန်လေးရှိတဲ့ခါကျရင်မိသားစုတွေတတိယအချိန်မှာအော်ဒီယာကြီးကိုငါတို့ဆွမ်းဆောင်ခဲ့တဲ့အချိန်မှာငါသားငါတူငါအကို
ငါမောင်ပါဝင်ခဲ့ပါလားငါညီမတွေငါအကိုတွေပါဝင်ခဲ့ပါလားဆိုတော့အလုံးကအမှတ်ရတယ်ဒါလေးကိုကျွန်တော်လှုပ်ဆောင်ကျင်တယ်လှုပ်တင်တာပဲပြီးတော့တကယ်လှုပ်ဆောင်လောက်ခဏဒီဘိမ့်မဲ့ပုံစံမျိုးပေါ့အားသာဒီဘိမ့်မဲ့ပေါ့ဒေတာတိုင်းမှာကျွန်တော်တို့ဒီရဲ့မိုင်းမှတ်တမ်းကြံနေကြမှာတူလာမဲ့ဟိုတားမြင်းမြစ်အထိကျွန်တော်တို့အားကဘိုးကဘယ်လိုလုပ်ခဲ့တာတော်လန်ရင်းမှာဆိုတော့မှတ်တမ်းတစ်ခုလဲကျွန်တော်တို့ဂုံယူစွာစိုက်ထုတ်နိုင်မှာပေါ့ဟုတ်တယ်ဂုံယူလို့ရမယ်အရာပေါ့နော်အဲ့တော့အဲ့တော့မေးပါဦးမင်းကြီးဟိုကလေအဲ့မှာကြဆုံးကသူ့ဘက်ကိုပဲတော်တော်များလားဘယ်လိုကြားသူ့ဘက်ကိုပဲကျွန်တော်တို့ကကျွန်တော်တို့ဘက်မှာလည်းအကြရှိတယ်သူ့ဘက်ကတော့ပို့ဆိုးတာပေါ့ကိုရဲ့သူ့ဘက်ကကျတော့ပြောရမယ်ဆိုရင်လာတိုက်တာနဲ့သူတို့ကဟိုဟာဖြစ်နေတာပေါ့ဒါပေမဲ့ကန်ကောင်းတာတကူကကျွန်တော်တို့စပြီးတော့ထွက်ထိုက်တဲ့အချိန်မှာစခန်းနဲ့ကျွန်တော်တို့ရခြေလမ်းဆယ်လမ်းလောက်ပဲကွာလို့ရသူတို့ကရှေ့မှာကာကင်းယူထားတာစာတင်ကြောင်းထဲမှာသူတို့ကကာကင်းယူထားတာကပ်ပြစ်လို့ဖြစ်နေတာပေါ့စာတင်ကြောင်းထဲမှာကာကင်းယူတဲ့အချိန်မှာပြောရမယ်ဆိုရင်ဆက်လက်ကောင်ကင်တဲ့ကောင်အိတ်ငိုက်လို့ဆိုပြီးတော့မှမျက်နှာသွားတက်တာနဲ့သွားကြုံလို့နှုတ်ဆိုရင်အဲ့မှာကျွန်တော်တို့သွားတိုက်တဲ့တန်းလုံးသိတယ်အဲ့လိုဖျားကဲတာအဲ့လိုကဲတာပေါ့နော်ဟုတ်တယ်ဒါတော့တရားတော်စစ်ကြီးဟုတ်တယ်မလားတရားတော်စစ်ဆိုတော့အဲ့ဒါပဲပြီးတော့မှတွိုင်းနေမှာဟဲ့ရောက်ပြီလားရောက်ပြီလားမဟုတ်ဘူးရှေ့မှာရှေ့ပါပြီးတော့မှဘုံကောင်လေးတနက်လမ်းပြတော့မှဟဲ့ရောက်စကားရှေ့မှာပြန်ဆုပ်တော့မှပြန်ဆုပ်လာတယ်ဘဝတွေအဲ့လိုမျိုးတွေပေါ့သိရမလားတတိမမူခဲ့ပေမဲ့ကျွန်တော်တို့ဖျားကဲတယ်ပေါ့နော်အဲ့လိုမျိုးတွေပေါ့ကြုံတော့ကြုံခဲ့ပါတယ်ဒီဟိုဘယ်လိုပြောမလဲလက်နက်တွေဆိုလဲတောင်ပုံရာပုံပဲဟိုဒါဟိုဒရုန်းဖြတ်တဲ့စက်တွေတောင်မှကျော်ရဲစေးပါဘာကြံပါတော့ပါရတယ်လေကျော်ဟိုဒီစကန်းကမသိမ့်လိုက်နိုင်ပေမဲ့လေဒီစကန်းရဲ့စကန်းတစ်ခုပမာဏတော့မဟုတ်ပါဘူးပြောမယ်ဆိုရင်ကျွန်တော်ဟိုတက်ရင်းစာလောက်ကိုလက်နက်ကရလိုက်တဲ့သဘောရှိတယ်ပြီးဝင်ပြကျွန်တော်တို့အမြက်ကပါလဲဆိုဆိုဝင်းတူလဲကျွန်တော်တို့ရလိုက်တယ်ဗျာဆိုတော့ဟိုဒီသူချုပ်ဆိုဝင်းတူဆိုဝင်းတူလဲပါတယ်လို့ပြောတယ်အဲဆိုဝင်းတူကကျွန်တော်တို့ကရလိုက်တယ်ဒါဆိုသူတို့ကသတင်းမဟုတ်လားပါအဲ့ဒါကြောင့်မို့သူတို့ကဗာလဲတက်ရှိစီရောအော်ရုပ်ရှင်ကားတွေပါတယ်ဒါလည်းခက်ရရပါဘောအခုမှစဉ်းစားမိတယ်ဟောစကုံးကတော်တော်ဆောက်ယူရယ်သူကတက်တဲမှာရည်စရာကောင်းတဲ့ဥစ္စာတစ်ခုရှိတယ်ဗာမက်ကဇင်ကကတဲ့ကောင်တကယ်ဆိုရင်အဲ့လိုနေရာမှာမက်ကဇင်ကကတ်ဖို့ပြောနေအဲ့ကောင်ဖင်ထောင်ပြီးတော့ဒီလိုတော့ကုန်းမရဘူးဟိုမှာအပေါ်ကနေချလိုက်တဲ့ drone တွေအဲ့တော့ကျွန်တော်တို့ inner guard နဲ့ချတာပေါ့ဗျာဟို60သီးတွေဗားညာတွေကျတော့ဟိုပြောမယ်ဆိုရင်နိုင်တဲ့ဘုံသီးကိုနိုင်တဲ့ drone ကမလောက်ရသေးတဲ့အခြေအနေမျိုးဖြစ်ပါလိမ့်မယ်ဟုတ်တယ်ဟုတ်တယ်အဲ့ကလာတွေကအဲ့ကလာတွေကကျွန်တော်တို့ကဟို inner guard နဲ့ချတော့အဲ့ inner guard လေးချရတော့ခွေးပြပွက်ပြီးပြေးရတာဟုတ်ဆိုတော့ဟိုဟိုအဲ့လိုမျိုးစကားထဲမှာဒီကောင်ဗားညာသေးရပလားမက်ကဇင်ကကတ်ဖို့အဲ့ကောင်အစားအသောက်တော့ရှာလို့ရမှာမဟုတ်ဘူးကြည့်ရတယ်အဲ့ကောင်ဆောက်ယူအဲ့ကောင်အစားအသောက်တော့ရှာလို့ရမှာမဟုတ်ပါဘူးအဲ့ပြုတ်ရိုက်ရဲတဲ့ဥစ္စာကိုကျွန်တော်ကAll right I can see the No that you are kiss set လေအရင်88မှာလဲကျွန်တော်တို့အဖေနှစ်သားများဆိုလဲဇက်ကားရိုက်ပြီးတော့တို့ပဲပြည်သူလိန်ခဲ့တာလိန်ခဲ့တာပဲပြောင်းလိန်ခဲ့တာဒီကောင်တွေကအခုလဲဒီလိုထက်လိန်လို့မှာပဲကျွန်တော်ကောင်းပါတယ်ခုတော့ကောင်းပါဆိုအဲ့မှာတရုပ်ဆောင်နေပြီးတော့မှတ်ထားတာမှတ်ထားပါတယ်ပါတယ်ပို့ကျွန်တော်မှတ်မိသလောက်ကပြောရရင်တော့ဒီခန်းစီသူကြီးနေရာမှာဗာလဲတက်ချက်ကြီးတိန်ထုံးလာတိန်ထုံးလာတိန်ထုံးလာအဲ့တကယ်အဲ့နာမည်ရတဲ့အပြင်မှာအဲ့လိုတက်ချက်ကြီးရှိတယ်ရှိတယ်သူ60ကျော်ပါကြီးအတက်60ကျော်ပါကြီးလားအတက်60ကျော်ပါကြီးအဲ့လိုမျိုးခန်းစီသူကအဲ့နေရာတရုပ်ဆောင်လာအဲ့ဒီလူကြီးကအဲ့နေရာမှာလည်းအဲ့လိုမလုပ်ဘူးလေအရင်စိတ်ကြမ်းမှန်တဲ့လူကြီးတဲ့ဟုတ်တယ်နော်ဟုတ်တယ်အဲ့တော့ခန့်ချီသူကအမန်သူကတက်ချက်ကြီးနေရပေါ့ကြောင့်ကြောင့်ငယ်ငယ်ရွယ်ရွယ်ပေါ့လေအကယ်ဒမီဆောင်ရခြင်းလားဟုတ်ပါဟုတ်အဲ့လိုပဲဟုတ်ပါဘူးအကယ်ဒမီဆောင်ရခြင်းအဲ့အဲ့လေကကျွေးရုပ်တွေအရင်မူလားတမမူလားမသိဘူးအဲ့လူကိုသူကပတ်ထုတ်ပြီးတော့အဲ့မှာနောက်ကျန်တဲ့ဘူကြီးကပေါ့ဘူကြီးကသူကအခံတိုက်တယ်ပေါ့အခံတိုက်တော့အမသူဗာလဲ 2IC ကိုလားမသိဘူးကိုတင်လေးအောင်ပြောပြတာသူတို့ဒီအင်တာဗျူးမှာကြည့်လိုက်ရတာပေါ့ 2IC ကိုဖုန်းဆက်ပြီးတော့ငါအခံတိုက်ပေးခဲ့တာနော်ဘာညာငါ့ကိုတရားသူရပွဲပေးပါဘာညာဆိုအဲ့ဒီသူဟိုဟာရဖို့အတွက်ကိုဒီဟိုဟာတိုက်ရင်မို့ဟိုဘက်တိုင်းညာပို့ရတယ်အဲ့လိုကောင်းနေရာဒူအာနာကိုအဲ့လိုမတ်တဲ့ကောင်းနေအဲ့တော့ဟုတ်တော့ဟုတ်ဘုံမှုတင်အောင်ဘုံမှုတင်အောင်သူအင်တာဗျူးထဲမှာပါတယ်အဲ့တော့ဆိုးဆက်ပြီးပြောတာလေတရားရယ်အဲ့ဒါတော့ तू ကတက်ရင်ပြောင်းသွားတာပြောင်းသွားပြောင်းသွားတဲ့ဟာငါလည်းဘယ်လိုရွေးရွှေချောင်းတိုက်ခဲ့တာတော့တကယ်တော့အဲ့ဒါ तू တိုက်နေတဲ့အချိန်မှာဟိုဘက်အင်တာလေးကလည်းဘုံကိုဆက်ပြီးတော့ဟုတ်တယ်ဟိုဘက်ကတက်ရင်သူ့တကယ်ချင်းကိုပြောရေးခဲ့တာဆိုလား 2IC 2IC အာတကယ်ကမင်းတို့ကငါလေးသားလေကွာဘယ်လိုပိုင်းပြီးနေပြီသူတားချစ်တာပေါ့ဘို့လေဒီတဲ့ဇကားမျိုးကိုကျွန်တော်တို့ခုံတော့ကလည်း88တွေမှာပါတယ်အဖေနှစ်သားများဆိုပြီးတော့ရိုက်ခဲ့ကြတယ်အခုဒီဘက်ခင်မှာလည်းထပ်ပြီးတော့ဒီနေ့ကျင်းတဲ့ဘဘူကလည်းဟိုဒီနေ့လည်းအကယ်ဒမီကခန့်စီသူရမှာပါပြောရဲခန့်စီသူရမှာဘာလို့လဲဆိုတော့ဒီမှာပြောမယ်ဆိုရင်ဘာမှမဟုတ်တဲ့ကောင်တွေသိရမလားအဲ့လိုအေးမရအဖတ်မရဘောင်းမဝင်တန်းမဝင်ကောင်တွေသိရမလားပြောမယ်ဆိုရင်ဟိုအမှုပညာသမားလို့ကိုယ့်ကိုယ်သတ်မှတ်ထားပေးမယ်ကိုယ့်ကိုယ်ကခန့်လိုက်ကျွန်တော်စကားဆက်ပြန်မယ်ဒီနေ့အကယ်ဒမီခန့်စီလို့ရမှာဆိုတော့မင်းအောင်နိုင်အောင်အကယ်ဒမီပေးဝတ်ထိခံမို့လို့အဲ့ပြောမတတ်ဘူးပေါ့နော်အဲ့ရပြောမတတ်ကျွန်တော်အချိန်နဲ့အရန်ကောင်းနေတဲ့အနေအထားတစ်ခုကိုပိုင်ဆိုင်ထားတာဆိုတော့ပြောလို့တော့မရဘူးပေါ့နော်ဒါပေမဲ့ဒီကောင်ကြီးကလည်းဟိုလေရင်လန်းနေပါလေသူတို့နေပြီးတော့မှလေလေရင်လန်းနေပါလေတခါလဲစောက်ထားတယ်တကယ်လို့ဒီနေပြီးတော့ဘက်ကိုလာတိုင်းရုရှားပြေးလို့ရအောင်လေရင်လန်းနေလောက်တာတော့သူပြောမယ်ဆိုနေပြီးတော့စောက်ထားတာအစိုးရတဲ့သူတို့မှအကြံရှိပြီသားသူကလေရင်စင်းလို့ရမယ်ဟုတ်နေပြီးတော့လမ်းတွေများသောအဖြစ်ကြည့်လိုက်လေရင်စင်းလို့ရတယ်သူက6လမ်းလား10လမ်းလား12လမ်းအဲ့ကိုလေ12လမ်းဆိုဒီဘက်က6လမ်းဒီဘက်က6လမ်းအဲ့လိုမျိုးဆိုသူကဒီကောင်ကတခုခုဆိုရင်ဒီကောင်ကလာပြီဆိုရင်ဒီကောင်ကလှည့်သွားမယ်လေဒီကောင်တိုင်းပြည်ဖြစ်စလို့ပြထားခဲ့မှလေဆိုတော့အဲ့လိုကောင်တွေကအခုချိန်မှာဟိုစစ်မှုထမ်းတဲ့ဥစ္စာမျိုးခေါ်တဲ့ဥစ္စာမျိုးကိုလိုက်ရဲတဲ့သူကိုလည်းကျွန်တော်လေးစားတယ်ဗျာသိလားပြီးွားရလေအခုဟို
ဟိုဘယ်လိုပြောမလဲအခုအစ္စလာမ်ဘာသာဝင်တို့ဘာလို့ကိုတရားအမှန်တော့လာလားမသိဘူးကျွန်တော်အုတ်တိုက်ကြီးမှာလားအုတ်ကံမှာတိုက်ကြီးအုတ်ကံမှာဆိုတော့အစ္စလာမ်ဘာသာဝင်တယောက်ကိုဆိုတော့ဝတ်သားကျွေးပြီးတော့လုပ်တယ်ဆိုတာမကြိုင်းလုံးအားကြီးရဲ့ဗျာအဲ့ဒါကြီးကတည်းကဗျာစစ်မှုထမ်းဥပဒေကိုကျွန်တော်တို့ကဒီမိုကရေစီနိုင်ငံဖြစ်သွားတဲ့ခါကျရင်တကယ်ထောက်ခံပါလေဟုတ်အခုကဒီမိုကရေစီနိုင်ငံမဟုတ်ဗျာအာဏာရှင်အုပ်ချုပ်နေအာဏာရှင်ကမတရားအာဏာယူထားတာဗျာကျွန်တော်တို့မထောက်ခံအဲ့တော့ဒီဥပဒေကိုလည်းကျွန်တော်တို့ကစံကျင်တဲ့စံကိုစံကြရဟုတ်တယ်အဲ့တော့သူတွေကဘောမှန်လို့ပြောတယ်နော်ခါလို့စစ်မှုထမ်းဥတွေကိုတောက်လိုက်တာတဲ့ခင်ဗျားတို့ကပြည်သူကိုတတ်တာပါညာလို့ဟိုကောင်ဘူးလို့အဲ့ကောင်ဟိုကောင်ကကျွန်တော်တို့ဘက်ကိုတရင်ပေးပေးနေတာဟိုကောင်ကျော်စိုးလားကျော်စိုးကျော်နုဆိုတာပါကျော်နုဒီကောင်လည်းပါလေကျောင်မျိုးမင်းဆိုတာကျောင်မျိုးမင်းကျော်မျိုးဦးလားကျော်စိုးဦးကပါသွားပြီလေကျော်စိုးဦးကဟိုကအဲကျော်စိုးဦးမဟုတ်ဘူးကကျော်မျိုးမင်းကျောင်မျိုးမင်းသူကကျွန်တော်တို့ကိုတရင်ပေးတာနော်ဟုတ်တယ်ဒီကောင်တို့တရင်ပေးတာတရင်ဒေါက်တာဟောက်တောက်ချောက်ပေးတာတောက်ချောက်ပေးတာနော်အခုအောင်မင်းကဟိုတော့ကိုဖြူလိုက်တာလေအဲတရင်ပေးတာနော်အောင်မင်းလည်းရှော့မထွက်နဲ့မဟုတ်လေသူကသူဘောမှနေတဲ့လူကိုတွားပြီးတော့တိတ်ရဲ့ဘလို့ကလူတိရှင်ညာဘောမှပါဆိုဝင်ခန်းခိုင်းလည်းအတူတူဖြစ်နေအောင်မင်းဟုတ်တယ်အဲ့တော့ဒီဥဒရဘွဲမှာငါညီလေးရဲ့ညီလေးကကြာသွားတော့အကြွေးကကြာသွားတော့ရင်းနေလည်းမကောင်းပါဘူးဟုတ်ပါတယ်တော့တိုင်းပြည်အတွက်ပြေးဆက်တာဖြစ်တဲ့အတွက်ကျွန်တော်တို့ကပြောချင်တာကြာအဲကျွန်တော်တို့ဒီလူမျိုးတွေအများကြီးရှိသေးတယ်ဟုတ်ကဲ့အဲကျွန်တော်ပလာတာလည်းမကဘူးပလာတာနဲ့အတူပဲဝင်နေကြတဲ့ညီကိုမောင်နှမတွေအကုန်လုံးလည်းအများကြီးရှိပါတယ်အဲ့တော့ကျွန်တော်တို့ဒီဘက်အချမ်းမာလည်းဆိုမဟုတ်ပါဘူးစကိုင်းမခွေးအဲ့ဘက်ချမ်းမာလည်းတကယ်လူအမှုပညာရှင်တွေစိုက်ပညာရှင်တွေလူရှင်တော်တွေမင်းသားတွေရှိတယ်တကယ်အစိုးရတွေတနက်ကြိုင်ပြီးတိုက်ပွဲဝင်နေတဲ့လူတွေအများကြီးရှိပါတယ်ဟုတ်ကဲ့ဟုတ်ပါတယ်ဆိုတော့ကျွန်တော်တို့ဒီလိုလူမျိုးတွေတက်လာရဲ့အပေးပါလို့ပြောကြတာမလို့ပါဘူးကျွန်တော်တို့အမေသားသမီးတွေပေါ့ဗျာကျွန်တော်တို့ဒီကပြောသူတို့ပြောတယ်ကျွန်တော်တို့ညီဘိန်းပေါ့ဗျာကျွန်တော်တို့ကကျွန်တော်ဟိုဘက်ကအစိမ့်ဘိန်းလို့မပြောပါဘူးအစိမ့်ဆိုတာတုံးစားမရတာမဘိန်းသူကစိမ့်ဆိုရတုံးစားမရစိမ့်ကြောင်ဆိုတော့ကျွန်တော်တို့အားပေးတဲ့အတွက်လည်းကျေးဇူးများကြီးတင်ပါတယ်အဒီဒီဘက်မှာကျွန်တော်ညီလေးအဲပလာတာရဲ့ဥဒ္ဓရပွဲမှာတွေ့ကြုံခဲ့ရတဲ့အဖြစ်အပျက်လေးတွေနောက်ပြီးတော့သူတို့ရိုက်တဲ့ဇာကားလေးရမှာလွဲမနေတော့အလွဲတွေဒါတွေကိုပြောပြတာပါဒါကကီသူကိုကျင်းတက်ထားတယ်ဆိုတာကီသူသိစေချင်လို့ပါခင်ဗျာကဲနောက်တစ်ဘက်မှာကျွန်တော်နဲ့အတူဝီတော်ဝီစီနဲ့အတူကျွန်တော်ညီလေးတွေကိုပလာတာလို့ပဲနောက်ထပ်ဘယ်လိုလာအောင်မယ်ဆိုတာလေးသက်ကြီးစောင့်ရခန်းစားကြည့်ပေးပါခင်ဗျာဟုတ်ကဲ့ဗီဒီယိုလေးကဒီလောက်ပါပဲเนาะအစအဆုံးကြည့်ပြီးတဲ့သူအရောက်စီတိုင်းကိုအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာ